เนาะဘိန်းစားတဲ့ပြည်သူစစ်တွေပေါ့ဘိန်းစားတဲ့တချို့ပေါ့တချို့ပြည်သူစစ်တွေကအဲ့နန်းလိုက်ပြပြတာတွေဖြစ်ခဲ့တယ်အဲ့ဒါတွေကတက်မတော်အတွက်တတိလုံးဝထားရမယ်အခြေအနေတွေဖြစ်တယ်ပေါ့เนาะအဲ့အဲ့တခုကိုမလေးလေးပြောရလို့ရှင်ပြောပြတချို့အကောင်ကြီးကြီးတဲ့ကောင်တွေပြည်သူစစ်တွေကိုဘလို့ပြောထားတာမစားဦးစင်းစီမှာဆင်းရဲရှိပါလေနော်ဦးစင်းကတော့အဲ့လိုကောင်တွေကိုဖယ်ရီလို့တုံးတိုက်တယ်ပြည်သူစစ်တွေကိုအထင်သေးပေါ့နဲ့ပြောတာကမစားတည်တယ်ဟာဒါတွေကိုငါညီတို့ဟိုင်းအလုံးမဲမင်္ဂလာပါခင်ဗျာအခုညပိုင်းမှာကျွန်တော်တင်ဆက်ပေးခြင်းသတင်းကတော့နော်ဒီဇော်ဘိုးဟင်းတို့ကဒီပြည်ဦးလင်ကိုပေါ့နော်ဒီတော်လိုင်းတက်ဖွဲ့တွေ4000လောက်နဲ့ဝင်ပြီးတော့တိုက်ခိုက်မယ်ဆိုတဲ့သတင်းကိုကြားလို့တော်တော်လေးကိုကြောက်လန့်နေတဲ့သူရဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်ရဖြစ်ပါမယ်နော်ဒါအပြင်သူကဒီပြည်သူစစ်တွေကစိတ်မချရဘူးပေါ့နော်ဒီပြည်သူစစ်တွေကမယုံရဘူးဆိုပြောထားတဲ့ပုံမှာဒီပောက်ကူတို့ကဘယ်လိုမျိုးပြန်ပြောထားလဲပေါ့နော်ပောက်ပြည်သူစစ်တွေကိုပြောထားတဲ့အတွက်တော်တော်လေးကိုကြည်ကွင်းနေတာဖြစ်ပါနော်သူတို့ဗီဒီယိုတစ်ခုကိုကြည့်ရမှာဖြစ်ပါတယ်နောက်ဆုံးမှာတော့ကျွန်တော်တို့ကိုစီရပြီလို့ကြည့်ရမှာဖြစ်ပါရဲ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံးဒီပြိုးလင်ကိုဒီတော်လိုင်းရဲ့အဖွဲ့4000လာရောက်တိုက်မယ်ဆိုတဲ့သတင်းကိုတော်တော်လေးကိုကြောက်ရွံ့နေတဲ့သူ့ရဲ့ဗီဒီယိုဖိုင်တစ်ချက်တော့ကြည့်လိုက်အောင်နော်ရွှေညောင်ပင်အိုမဒီအိုမကအပါဝင်ရန်သူအင်အား4000လောက်ပေါ့နော်အလစ်အငိုက်မှာကျွန်တော်တို့ဒီပြင်ဦးလွင်တက်နေကိုဝင်စောင့်မယ်လို့နော်သတင်းကတော့ရထားတယ်အိုကျွန်တော်တို့ကထောင်လိုင်းအင်္ဂါရဲ့16ချက်နဲ့အညီကျွန်တော်ပြောနေကြเนาะဒီသတင်းတွေကကိုယ့်ဘာကိုပြန်လိုက်ရမှာကျွန်တော်တို့ကပြောရတာကဒီဈေးတယ်လို့ပဲပြောတာဒီဈေးတယ်ကဒီလိုရှိနေတယ်လို့ပြောရင်ခင်ဗျားတို့လိုက်ရမှာကဟိုပေါ့เนาะခင်ဗျားတို့လိုက်ရမယ့်သတင်းကဖုန်းတွေကလည်းတောက်လျှောက်လာနေလေခင်ဗျားတို့လိုက်ရမယ့်သတင်းကအဲ့ဒီဈေးတယ်နဲ့ဒီလိုမျိုးပတ်သက်တယ်ဆိုရင်အဲ့ဒီဈေးတယ်ကိုရအောင်ခေါ်ယူစစ်သေးပြီးတော့မှအဖြစ်တစ်ခုချောင်းလောက်ရမှာဒါထောင်လိုင်းရေးတွေရဲ့အဲ့ခင်ဗျားတို့သိပြီးသားနေเนาะအဲ့တော့ကြတော့ကျွန်တော်တို့ပေးတဲ့သတင်းနေเนาะဟိုဒီနေ့မှတချို့ရောက်သွားတယ်ကျွန်တော်မနေ့တည်းကဒီကျက်စီထမင်းကိစ္စတွေနောင်ချိုးပါเนาะအဲ့ဘောင်စာအစိမ်းကိစ္စတွေတရားရုံးနေရကားတွေအဲ့ဒီလေးတဲ့တိုက်မှာအပေါ်မှာเนาะဘုံရန်သူပဲကျွန်တော်လည်းအသက်သေခံပြီးတော့ပြောတာဗျာတိုးမှာပဲတိတ်ပလေးစီဘာဖြစ်တယ်တိရင်လည်းမြက်တယ်နေရင်လည်းမြက်တယ်เนาะတကယ်စစ်သားတွေမှာမှယောက်ျားဗျာဘာဖြစ်တော့ပြောတယ်ရှင်းရှင်းလေးပဲเนาะဒါပေမဲ့ကျွန်တော်ဥပ္ပစီကကန်နေတူကစစ်သားမဟုတ်ဘူးလို့ပြောလိုက်နေစစ်သားဖြစ်တယ်ပြောလိုက်နေနော်ဒီမဲ့လက္ခဏာတော့မပါဘူးကျွန်တော်ကနေတိုင်းခင်မွန်းကြီးစေပါပေါ်မှာအကျွေးမတင်ဘူးเนาะဗုဒ္ဓသာဘုရားကိုခေါ်တဲ့အဖေမေကိုနေ့စဉ်ဥခိုက်တယ်ဆဲတာတော့ပတ်ပတ်ဆက်ဆဲတယ်နော်เนาะကိုတိုင်းပြည်ကိုချစ်တယ်ကိုလူမျိုးကိုချစ်တယ်အဲ့ဒီစိတ်တွေကကျွန်တော်ဝိုင်းချစ်နေတဲ့เนาะဒီပြင်ဝိုင်းချစ်လားမချစ်လားမသိဘူးကိုမနေလည်းဖတ်ကြည့်ပါအောင်နော်တူလေဗန်မွေးနားမှာပေါ့နော်တက်မတော်ကဖရဲသီးတွေရှိတယ်ဆိုတာကျွန်တော်သတင်းရထားပြီးပြီနော်ရှိတာပေါ့ကျွန်တော်ဘဒုမျက်နာမှာကြည့်မှာမဟုတ်ဘူးနော်ကျွန်တော်အခုနံပါတ်တွေစုံစမ်းနေတယ်နံပါတ်တွေတောင်းခိုင်းနေတယ်ကျွန်တော်ရအောင်ပေါ်မှာအဲ့သတင်းကိုနော်ဖရဲသီးတွေနော်ရန်သူဘက်ကိုနော်ပြစ်တော့မယ်ဆိုလို့ရှိရင်ဘယ်နေရာပြစ်မယ်ဘယ်နေရာပြစ်မယ်အဲ့လိုမျိုးကြိုးကြိုးပြီးတော့ပြောနေတယ်ဖရဲသီးတွေနော်9ဦးနဲ့10ဦးကြားမှာရှိတယ်ကျွန်တော်အကုန်သိရယ်နော်တိုင်းရင်းသားပြည်သူစစ်တွေတိုင်းရင်းသားပြည်သူစစ်တွေပေါ့နော်ကဲစိုက်နော်ဒီအခြေအနေဒီတိုက်ပွဲအခြေအနေအချင်းကမျိုးမှာတိတ်ယုံကြည်လို့မရတဲ့အနေအထားမျိုးမှာရှိတယ်ပြည်သူစစ်တွေမျိုးဟုတ်လဲဆိုတော့ကျွန်တော်တို့ခုတ်ခိုင်ကောင်းကားပြည်သူစစ်တောင်တော့မှလက်နက်နဲ့ဖြတ်သိမ်းလိုက်ရသေးတာ哦နော်ဒါတွေကဟိုအရှိမရှိပြီးသားတွေပေါ့နော်အဲရှိပြီးသားတွေဖြစ်နေတဲ့အတွက်ဒါကျွန်တော်ကသတိပေးခြင်းဖြစ်တယ်နောက်တစ်ခုကဘာလို့အဲ့လိုသတိပေးရလဲဆိုတိတ်ကြီးအခု30 20ခုစစ်စင်ကြီးဖြစ်သွားတာကကျွန်တော်တို့တက်မတော်လေးကနေနော်အကြီးကဲပိုင်းတွေကနေတက်မတော်အကြီးကဲသိင်းဒီအဲရှမ်းတော်မှာရှိတဲ့တက်မတော်တွေကအကြီးကဲပိုင်းတချို့တက်မမှုအဆင့်ဒီတော်မှာတစ္ဆာဖောက်တဲ့အဆင့်တွေရှိတယ်ကဲနော်လောက်ထိတချို့အောက်လက်ငယ်သားတွေလည်းတစ္ဆာဖောက်တာတွေရှိတယ်အဲ့မှာဘာရှိနေလဲဆိုတော့ကျွန်တော်ရေဘူးဘက်မှာဆိုပိန်းစာပြည်သူစစ်ရှိတယ်နော်အဲ့ပိန်းစာပြည်သူစစ်ကဒီမြောက်သုံးကောင်ဝင်လာတဲ့အချိန်မှာအဲ့ဒီပိန်းစာပြည်သူစစ်တွေကနော်ဟိုအရင်တော့ကဟိုပေါ့နော်လုံချုံရေးတွေမြို့လုံချုံရေးတွေပါလေလုတ်ခဲ့ဘူးလေအဲ့လိုလုတ်ခဲ့ဘူးတော့ကြတော့ဘယ်လိုဖြစ်လဲဆိုတော့သူတို့ကဒီလမ်းကြောင်းတက်မတော်ရဲ့အဝင်ထွက်လမ်းကြောင်းတွေကိုသူတို့ကသိနေတယ်ကွာအဲဘိန်းစာပြည်သူစစ်ကနော်ဘိန်းစားတဲ့ပြည်သူစစ်တွေပေါ့ဘိန်းစားတဲ့တချို့ပေါ့တချို့ပြည်သူစစ်တွေကအဲ့လမ်းကြီးလိုက်ပြပြတယ်ပါလေဖြစ်ခဲ့တယ်အဲ့ဒါတွေကတက်မတော်အတွက်တတိလုံးဝထားရမယ်အခြေအနေတွေဖြစ်တယ်ပေါ့နော်အဲ့တခုအဲ့တော့ကြတော့ဟိုမနေ့ကကျွန်တော်អော်လိုက်တဲ့កိစ္စនេះចောင်းមဲបងเนาะទួតទួយយេតាតាណែបងเนาะប្រោកភិនណែបងเนาะဒီမှာတော့ကျွန်တော်အားလုံးចောင်းហាតតាមតែទេបងเนาะ
โอเคดาราซอบงเนี่ยบิรุဖြစ်ไปเนาะเออตรุปิตุสิทธิ์ดิโกค้ายตาค้ายเนี่ยยုံเล่ไม่ยုံจ้าวะเนาะเออตรุปิตุสิทธิ์ดิโกตรุเล่นน่ะดิไม่เปื้อซ้านไหนขาดิไม่เปื้อมาท่องปั่นวะเนาะเออปิตุสิทธิ์ดิไอ้ฉินเนี่ยบะโลမျိုးชื่อนี่เลยสรอปอกกูโรပြောได้ล่ะดิติชะหลอกน้องๆจีหลอกเนาะกุมโมเล่เล่ပြောอ่ะรู้ရှင်ပြောเปียชูอกองจี้ยี้แต่กองนี่ปิตุสิทธิ์ดิโกบะโลပြောท่าดามะซะอุซึนสีมาซินเยชีบาเลอืมเนาะอุซึนอ่ะรออะลุกองนี่โพเฮรี่โลต้งไตเดปิตุสิทธิ์ดิโกอะเถนเต้บ่องเนี่ยပြောတာကမစားတိတယ်ဟာဒါတွေကိုငါကြီးတို့စိတ်မနာကြနဲ့အာဂါသာသဒီချိန်မှာဒီကောင်လေးကိုရှိလိတဲ့ငပီဖုတ်လိတဲ့မအောင်မိပါနဲ့ကဲနော်အဲ့တော့မရေအမတချို့စိတ်တပိုင်းဆိုင်ရာနော်ကြာရင်ပြန်လာတဲ့ညီငယ်ပြည်သူစစ်တချို့ရှိတယ်စိတ်တမကြပါနဲ့လို့ဒါဦးစင်းကမင်ကြားချင်ပါရနော်ငါကြီးတို့ကတကယ်တော့တိုင်းပြည်ရဲ့အတွက်တကယ်ရောစာလေးတွေပါဘာလားကာမမရပဲနဲ့ပေးဆက်နေတဲ့ပါရမီရှင်တူရဲကောင်းနေဆိုတာလည်းတိပါအဲ့တော့ငါကြီးတို့ကိုဥဆောင်နေတဲ့ပတ္တဇာပြုစုခေါင်းဆောင်နေဆိုတာလဲကိုယ့်အိတ်ထဲကနေထည့်ရတယ်ကိုယ့်အိတ်ထဲကနေညာကြီးတို့လာကောက်ကုန်လို့ရှိရင်မိသားစုစားဝတ်နေရမစားအကုန်လုံးပေးရတယ်နောက်ဆုံးတန်ရတယ်ဈေးကူပေးတယ်မထူထမ်းမှသူကဈေးကူပေးတယ်ဈေးကူပြီးတော့ပြန်လာရင်လဲကိုယ့်ဟာကိုကူရတယ်ဘာလာကတာဘာခံစား권မှမရှိဘူးဆိုတာလည်းသိတယ်အဲ့တော့မရေအမျိုးကြီးကိုအများအဖြစ်နေရလဲခုကနေရလဲပတ္တဇာပြုစုစစ်တီအဲ့ငါကြီးတို့ရဲ့တတ္တိရဲ့ငါကြီးတို့ရဲ့တိုင်းပြည်ကိုချစ်တဲ့စိတ်တွေကိုလေးစားနေတော့ဂျင်းတော့တမိုင်းကစကားပြောပါလေစကားပြောသွားပါလိမ့်မယ်ကဲနော်တမိုင်းကတော့စကားပြောမှတေးချပါရဲ့နော်အခုလောလောဆယ်ပြီးသူစစ်တွေအခြေအနေဒီလိုပါပဲနော်တို့ဘာမှလည်းလက်ကလည်းမရဘူးဘာမှမရဘူးထောက်ပံ့မှုလည်းဘာမှရှိဘူးနော်အဲ့ဒါကိုဘာဖြစ်လို့ဒီလောက်ထိဘောမှပြီးတော့တိုက်နေကြတယ်တော့မသိဘူးနော်ဟိုမှာစော်ပွဲကတော့ရှင်းရှင်းလေးပြောထားပြီးသားနော်ပြီးသူစစ်တွေမယုံရဘူးလို့ဟုတ်ပြီကျွန်တော်နောက်ဆုံးပါတော့နော်ဒီကိုစီရဲ့သတင်းလေးချက်ကြည့်လိုက်အောင်နော်ท้อบีเลยเด้ท้อน่ะไม่ท้อล่ะเราไม่ดีเนาะงารู้ลุกแค่แต่ปวยตั้งกูชิ้นตั้งกูติติจั๊จๆลุกแค่ยูเนี่ยนบ้านน่ะลุกแค่แต่ปวยหมั่นตะเหมะชิ้นตั้งเบดอมาปิ๊กละซันไม่ลุกแค่เนาะอกุลุกแค่แต่ปวยเนาะดีอกุตูหมั่นท่าน่ะเราดาเรารู้โอยักกา29ရက်นี่อ่ะลุกว่าได้เรารู้ตอหลั่นเยยังบงปวยอ้อมมาลั่นหมั่นท่าน่ะไปสิဖြစ်တယ်အဲ့တော့ထောလားမထောလားတော့မသိဘူးရှင်းတန်းမင်းမမြင်ထားဘူးလားရှင်းတန်းကို YouTube မှာလည်းတင်ထားတယ် PSC network ပေးမှာလည်းတင်ထားတယ်ငါ TikTok account မှာလည်းတင်ထားတယ်เนาะဝင်ကြည့်တော့เนาะနောက်ဆိုမှတ်ထားကိုကတခုခုပြောတော့မယ်အဲ့လိုမျိုးလို့ဟိုနေ့ဖြစ်တော့မယ်ဆိုရင်အရင်ဆုံးလစ်လာရတယ်ဗဇက်ဆိုတာစီးဆောက်ကเนาะမင်းတို့အမေတွေမင်းတို့အဖေတွေမင်းတို့မွေးခဲ့တာမတွန်တင်ခဲ့ဘူးထင်တယ်ဟုတ်တယ်မလားအဲ့တော့မင်းလက်ထက်ကြိုင်မှတ်ထားမင်းအဖေတွေမင်းမေတွေမင်းတို့မတွန်တင်ခဲ့တဲ့အတွက်မင်းတို့ငါပြန်ပြီးတော့ပြောပြမယ်ပါဇက်ဆိုတာလူတယောက်ကိုပြောတော့မယ်ဆိုရင်မှန်ကန်တဲ့အရာဝယ်ပြောရတယ်။ဗယံပဒါကိုယ်စိတ်ထဲထင်ရှောက်ပေါက်ပန်းလေအောက်တန်းကြက်ကြက်ပြောတာအဲ့အောက်တန်းစားသိလားမှတ်သွားနော်မင်းမှမရတဲ့ရှိတယ်တမီးလေးတည်းရှိတယ်သိလားမင်းသားတမီးအရွယ်ရောက်လာလို့ရှိရင်မင်းလိုပဲအောက်တန်းစားမဖြစ်ဖို့အတွက်မင်းကတုံတင်ရမယ်။ဒါနဲ့မင်းကိုယ်တိုင်တော့အခုအောက်တန်းစားဖြစ်နေတယ်ဆိုရင်မင်းမွေးလာတဲ့မျိုးဆက်ကအောက်တန်းစားမျိုးဆက်မျိုးရုပ်ဖြစ်လို့ရှိရင်ငါတို့တိုင်းပြည်နစ်နာတယ်သိလားအဲ့တော့တော်လန်ရေးကိုမလုတ်နိုင်ထိုင်းနေမလုတ်နိုင်လို့အပြစ်မပြောဘူးเนาะတော်လန်ရေးမလုတ်တဲ့လူကိုဒီတော်လန်ရေးကဘာကြောင့်လုတ်တင်လဲဆိုတော့စီယုံရေးစကားပဲငါတို့ပြောတယ်တော်လန်ရေးမလုတ်လို့အပြစ်မပြောဘူးเนาะတော်လန်ရေးလုတ်နေတဲ့လူဒီတော့မတိုက်ခိုင်းနဲ့အဲ့တော့မင်းထောလားမထောလားတိချင်အခုမှရှင်းတန်းကိုကြည့်ပါမှာစုစုပေါင်းလက်မှတ်ရောင်းရငွေပေါင်းက960နဲ့တရွတ်ဖြစ်ပါတယ်96000နဲ့တက်ရပါကျွန်တော်လာရောက်ဒုညာထဲဝင်ရရှိငွေက8020ဆိုတာကဒါကတော့ကျွန်တော်အလှူတမာဖလားနဲ့အလှူခံလို့ရတဲ့ငွေက8020ပဲဖြစ်ပါတယ်အဲ့တော့စုစုပေါင်းရရှိငွေကကျွန်တော်တို့6400နဲ့120ပဲဖြစ်ပါတယ်အငိတ်အဖွဲ့နဲ့ကုညီပေးဒုညာထမင်းဖို့ဒါကကုံညာစိတ်တွေလာမှာပေါ့နော်အဲ့ဒါမှာအငိတ်အဖွဲ့နဲ့လာရောက်ကုညီပေးတဲ့ဒုတိယအတွက်ထမင်းဝယ်ကြည့်တယ်1260ပါကတော်ပွဲဖို့က300ကျပါတယ်လုံုံရင်းနဲ့ပါမစ်ဖို့က9000ပတ်ပါရိုက်ကူးရေးအဖွဲ့အတွက်9000ဘတ်ပါအချွေဘိုး320ဘတ်ပါအင်တာနက်ဂျိုးကို200ကျပါတယ်အင်တာနက်ဂျိုး1000လို့ဝယ်လိုက်ကြတာကျွန်စုစုပေါင်းကုန်ကြငွေက16080ဘတ်တိတိဖြစ်ပါတယ်အဲ့တော့အားလုံးရရှိငွေ6100နဲ့6400120လေးက16080ကိုနှုတ်လိုက်တော့48040ဘတ်တိတိကျပါတယ်အဲ့ဒီ48040ဘတ်ထဲကနေကျွန်တော်တို့တွေ့ဦးကရန်တော်တော့အမှန်အငိတ်အဖွဲ့တဲ့အငိတ်အဖွဲ့ကြီးပေါ့နော်ကျွန်တော်တောင်း9000ထပ်နှုတ်လိုက်တော့ကြံငွေစုစုပေါင်းက3000နဲ့40ဘတ်တိတိကျန်ပါလေအဲ့ဒါကျွန်တော်ဒီငွေကိုအခုတမှာကျွန်တော်တို့အပ်လိုက်မှာဖြစ်ပါတယ်နော်တမှာကြည့်လိုက်ပါဒ
ကျွန်တော်စရင်ဒီတက်တိကြတာမရှိတော့ပါဘူးအသေးစိတ်အားလုံးကိုကျွန်တော်တို့လုပ်ပေးထားတာပါခင်ဗျာတွေ့တယ်မလားအေးအဲ့ဒါယူနီယံဘရာဒါလောက်ခဲ့တဲ့မဲ၃ချိန်ဖွင့်ခဲ့တယ်နော်နောက်ယူနီယံဘရာဒါနေဥဆောင်ပြီးတော့ကျင်းပခဲ့တဲ့အခုလိုမျိုးတော်လှန်ရေးပွဲတွေရှင်းတဲ့ကိုဘယ်လိုပုံစံထုတ်ခဲ့တယ်ဆိုတာမင်းအရှိမပြန်လေ့လာကြည့်လိုက်နော်အဲ့တော့ကိုတောင်ဝင်တော်နိုင်ရင်မှကိုဘယ်နေရာမှမပန်နိုင်ကိုကဘေးထိုင်ပြီးတော့ပါဇက်ပေါက်ပိတ်ပြီးနေအောက်တန်းကြကြတော်နိုင်လုံနေလို့လိုက်တိုက်မခံနဲ့ဘာဖြစ်လို့လဲမင်းအသက်အရွယ်မမီတော့မင်းမျိုးဆက်ကြရင်လူလိုလူလိုအုတ်ထုတ်တဲ့မျိုးဆက်နဲ့ကြံပြစ်ခဲ့ဖို့အတွက်ငါတို့လုံနေတာငါတို့ကိုကျိုးတဲ့လောက်တခုမှမရှိဘူးအေးတခုရှိတယ်ငါတို့ကိုကျိုးလုံနေတာကိုမြင်ရရင်မင်းပေါ်ထုတ်အချိန်မီးပေါ်ထုတ်လို့ရတယ်အာမနာတဲ့ဒီလားဒါပေမဲ့အဲ့လိုမျိုးစီးမဲ့ကမ်းမဲ့ပါဇက်တော့ဝင်မတင်ရမ်းနဲ့နော်အကောက်တုနေတဲ့ဟောင်နေတဲ့ကောင်တွေကိုထားမင်းအကောက်စစ်ကိုယ့်ကိုတုံပြီးတော့အဲ့လိုဝင်လို့မယ်ဆိုရင်တော့ငါအဲ့လိုပုံတင်ပေးတယ်ဘာဖြစ်လို့လဲလောကကြီးအတွက်နော်ဒီတော်လန်ကြီးအတွက်ပြက်လို့ဖြက်စီးလုံနေတဲ့အောက်တန်းစားဆိုတော့တမိုင်းကိုငါမှတ်တမ်းတင်ပေးတာသိလားအဲ့ဒါဟိုဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့လဲဆိုတော့ဒီတော်လန်ကြီးကိုတိုက်ခိုက်နေကြတာတိုက်ခိုက်နေတဲ့အဖွဲ့နဲ့လုံနေတဲ့အဖွဲ့တိုက်ခိုက်နေတဲ့အဖွဲ့မှာမင်းအောင်လှိုင်ခေါင်းဆောင်ပြီးတော့မင်းတို့လိုကောင်မျိုးတွေအကုန်တုအကန့်တူပါတယ်။အဲ့တော့တော်လှန်ရေးကိုထောက်ပံ့နေတဲ့နေရာမှာလည်းခုနကပြောသလိုအန်ယူဂျီတို့ PDL တို့နော်လှူနေတဲ့ပြည်သူတွေတိုင်းသား EO တွေအပါဝင်အားလုံးကတုနေရတဲ့တူပါတယ်။အဲ့တော့မင်းတို့ဟာတော်လှန်ရေးကိုတိုက်ခိုက်နေတဲ့အချမ်းတွေမင်းတို့ကဒါတော်လှန်ရေးတွေရန်သူပဲ။နော်အဲ့တော့ရန်သူကိုရန်သူမှန်းတည်အောင်တော့ငါတို့လှုပ်ကလိုက်။ဒါရှင်းရှင်းလေးပဲ။အဲ့တော့အမြင်မတူလို့ရန်သူလှုပ်တာမဟုတ်ဘူး။တော်လှန်ရေးကိုလာတိုက်ခိုက်ရင်ရန်သူဘက်ကရက်တည်ရင်တော့မင်းတော်လှန်ရေးရန်သူဖြစ်နေတယ်ပြည်သူရဲ့ရန်သူဖြစ်နေတယ်အဲ့ဒါရှင်းရှင်းလေးအဲ့တော့အာမပေးနိုင်ရင်နေရန်သူလာလို့ရင်တော့မင်းကိုငါတို့လက်ခံမှာမဟုတ်ဘူးဟုတ်ကဲ့ဒါတော့ကိုစီးရဲ့ဗီဒီယိုလေးဖြစ်ပါရဲ့နော်ဟုတ်ကဲ့ဒီညနေမှာဒီကြားတဲ့အတိုင်းပဲပေါ့နော်ပြည်သူစစ်တီကတကယ်တော့ဒီစကားစလူဖွဲ့တွေอ่ะဗောနော်မယုံပါဘူးเนาะသူတို့အားကြောင့်သူတို့အသေးခံတဲ့အစ်စ်မှာပဲရှိပါတယ်เนาะလက်နက်တွေလည်းကောင်းကောင်းပေးတာမဟုတ်ဘူးเนาะစမ်းသားရိတ်ခါဆိုလည်းမပေးဘူးဗောနော်အခုဆိုရင်ပောက်ကူတော့ပြောတယ်ဗောနော်လစာလည်းရတာမဟုတ်ဘူးဗောနော်အဲ့တော့ဒီပြည်သူစစ်ဆိုတာကတော့သိကြပါတယ်เนาะအားလုံးကဒီသူတို့ရှေ့မှာတေခံခိုင်းတဲ့အဖွဲ့ဖြစ်ပါတယ်เนาะဟုတ်ကဲ့ဒီညသတင်းတွေအစားဆုံးရှိပြတာ2ပဲကျေးဇူးတင်ပါတယ်ခင်ဗျာ